American Bidanzuka, Delaysan, Tain Tain Sang Xiao Yi, Giha Atom Yam Yama, Wendan Riga, Neba Nibi, Delaysan Agong Riga, Pumu Yabia Laga, Muizabu, La Come, Dudule, Yoba Dwabare, Eri to a Delaysan Riha, Gihama, Lineage Yore Dai on Nini Jaya Bare, Eri Lutega, Washington DC Muroshi, Humane Rescue Alliance, HRA, Delaysan Sang Xiao Yi, Giaga, Amusa Yashi, Lisa Love for Tanga. Throgeyama Sancho Taret Lace and Rigo Muizabo Layu Jare Aje Tweha Titi Dada Neva Gona Tonyo Vilo Piobare. Our intake of animals is up for Chimaru Gihao La Alu Lekanyare Tracen Yi Dwega Liagai Nung Lao Dula Biro Muiza Jabu La Kore to Yi Dwekaro Seagai Nung Jasin Dwari. The short Lisa and Sancho E. Giari Lubabe, Lisa La Fortanya, Gia Male, the short pension we got through a query, John William Damaga, John we go down ma, PMB, and Nijara, Tuyabare, Erilo Muizabo, Cordware at Lace and we Giha go, Piamma Pochabu, a duet, Lonzo, Swiss on it, season the Kuguro, Tuni Ne, Sanguet Tabare. If your animal has a minor medical condition, တကယ်လို့တာမန်ကျမ်းမာရေးထိခိုက်နေတဲ့တိရစ္ဆာန်တွေကိုပိုင်ရှင်တွေကစီကံပြဖို့အချိန်မပေးဘူးဆိုရင်ကျမတို့ဖွင့်ထားတဲ့စီကံကိုခေါ်လာခဲ့ပါကျမတို့စီကံကဆရာဝန်တွေကအခမဲ့ကူတာပေးပါမယ်ပျောက်ကင်းရင်တော့ပြန်သာခေါ်သွားပါမနစ်ကဆိုရင်ဒီလိုမျိုးတိရစ္ဆာန်ကောင်းကြီးချောက်ဝါလေးဆက်နှစ်ကောင်ကိုကူတာပြီးတော့သူတို့ပိုင်ရှင်မိသားစုတွေလက်ထဲကိုပြန်ထည့်ပေးနိုင်ခဲ့ပါတယ် I'm working mom, so that makes a huge difference. Yeah, I feel like we can like make sure that she feels comfortable. ကျမကအလုပ်ကိုအိမ်ကလုပ်ရတဲ့အတွက်အခုလိုအိမ်မွေးခွေးတိရစ္ဆာန်အသစ်ကလေးနဲ့ဆိုတော့အပြောင်းလဲတည်တည်တတ်တာဖြစ်တာပေါ့အနားမှာသူ့လေးကိုတက်တောင့်တက်တာရှိအောင်ထားစောကစားစီတော့ကျမလည်းဝမ်းတာပါရှင်အမေရိကန်ပြည်ထောင်စုမှာကိုဗစ်ကာယောဂါဆိုကြီးအန်ရီရဲ့ကျော်လွန်လာပြီးရုံးတွေကိုလည်းလူကိုယ်တိုင်ပြန်လဲတက်ရောက်အလုပ်လုပ်ကန်ကုန်ကြပါပြီအဲ့ဒီအတွက်သူတို့ရဲ့အိမ်မွေးတိ
ုံးတွေတက်လာတဲ့အတွေ့အိမ်မွေးတိရိစ္ဆာန်ပိုင်ရှင်တွေမှာအခက်အခဲတွေရှိလာတာကြောင့်ဂေဟာတွေနဲ့အသင်းအဖွဲ့တွေကလာအပ်တဲ့တိရိစ္ဆာန်တွေကိုလက်ခံရုံသာမကတချို့ကိုစောင့်ရှောက်ဖို့ခက်ခဲတဲ့အိမ်တွေစီကိုသွားပြီးယူကြရပါတယ်။ For Visa ဆောင်ရဲ့လေးလာချက်အရမနစ်ကဆိုရင်44ရာခိုင်နှုန်းအိမ်မွေးတိရိစ္ဆာန်ပိုင်ရှင်တွေဟာဆက်လက်မွေးမြူဖို့အတွက်လိုအပ်ချက်တွေကိုဈေးကြီးကြီးပေးဝယ်ယူနေကြရတယ်လို့ဆိုပါတယ်။ဒါနဲ့ပတ်သက်ပြီးငွေကြေးအဖွဲ့အစည်းတစ်ခုဖြစ်တဲ့ Lani Tree ရဲ့အကြီးအကဲ Matt Schulz ကအခုလိုပြောပါတယ်။ There's no question that pet ownership အိမ်မွေးတိရိစ္ဆာန်တွေအတွက်ကုန်ကျစရိတ်တွေကပိုပိုပြီးများလာတာကမေးစရာကိုမလိုတော့ပါဘူး။အဲ့ဒီအတွက်အောက်ခြေဝင်ဝင်နေတဲ့သူတွေအတွက်ပိုပြီးတော့မှခက်ခဲလာနေကြပါတယ်။ဗာဂျီးနီးယားပြည်နယ်အခြေစိုက် Lucky Dog အဖွဲ့အစည်းမှဆိုရင်တိရိစ္ဆာန်စောင့်ရှောက်ရေးဂေဟာမရှိတဲ့အတွက် Pack Smack မွေးစားဂေဟာနဲ့ချိတ်ဆက်ထားရပါတယ်။အဲ့ဒီအတွက် Lucky Dog ရဲ့ညွှန်ကြားရေးမှူး Merit Horowitz ကတိရိစ္ဆာန်မွေးစားမဲ့သူတွေရဲ့အခက်အခဲကိုမြင်တွေ့နေရတယ်လို့ပြောပါတယ်။ Maybe they've lost their job or something has happened and they're asking us to take the animal back.We always try to help people. လောက်ကိုင်းဆုံးရှုံးကုန်တဲ့သူတွေဒါမှမဟုတ်အကြောင်းကြောင့်ဖြစ်ရတဲ့သူတွေအနေနဲ့သူတို့မွေးစားထားတဲ့တိရစ္ဆာန်တွေကိုပြန်အပ်ဖို့ကျမတို့ကိုပြောဆိုလာကြပါတယ်။ကျမတို့ကလည်းပြန်လည်လက်ခံခြင်းမပြုခင်မှာပိုင်ရှင်တွေကိုတနည်းနည်းနဲ့ဖြည့်ရှင်းကြဖို့ကူညီအကြံပေးတာတွေရှိပါတယ်။ဒါပေမဲ့လည်းတစ်ခါတလေမှာတော့သူတို့မှလည်းတခြားရွေးစရာမရှိတော့ပြန်အပ်ကြတာပေါ့ရှင်။အိမ်မွေးတိရိစ္ဆာန်တွေကိုဆေးထိုးသုတ်တင်တဲ့ဂေယာတွေကိုပြန်အပ်ကြတာမျိုးမဟုတ်ကြပဲသူတို့ကိုကဲဆယ်ရေးဟာမာရီဟော်ရိုဝစ်ကရွေးချက်ဖြစ်ပါတယ်2021ခုနှစ်ကဆိုရင်ပထမ9နှစ်အတွင်းခွေးနယ်အကြောင်းအရေးအတွက်အများဆုံးဆေးထိုးသုတ်တင်ခဲ့ပါတယ်မနစ်ကအထိအဲ့ဒီအတိုင်းပဲဆက်လုပ်ခဲ့ပါတယ်ဆောင်ရှောက်ရေးကဲဆယ်ရေးဂေယာတွေဘလို့ပဲအဆင်မပြေမှုတွေရှိနေပေမဲ့လည်းအိမ်မွေးတိရိစ္ဆာန်တွေကဲဆယ်ရေးကိုတော့စေတနာဝန်ဆောင်မှုတွေဆက်လက်ရှိနေပါတယ်ခင်ဗျာ